ကကိုကြီးရလို့မျက်စိရတော့ဦးဇင်းတို့ကကြည့်လို့ရတယ်ဒီတိုင်းပေါ့နားရတော့နားထောင်လို့ရတယ်ရှားရတော့စားလို့ရတယ်ဒီရှားတွေမျက်စိတွေကဒါအကျိုးတရားတွေပဲကံကမွေးဖွားလဲပေးလိုက်တဲ့အရာဝတ္ထုတစ်ခုပဲဖြစ်ပါတယ်ဒီတော့ဒီအကျိုးတရားကြောင့်ဒီအကြောင်းလို့တယ်အဲ့ဒီအပိုင်းမှာတော့ဒါပစ္စုပန်အပိုင်းပစ္စုပန်ဘိုင်းကိုကြည့်မယ်ဆိုရင်ပစ္စုပန်ဘဝဟာအကျိုးကြောင့်အကြောင်းဖြစ်တယ်အကြောင်းတွေကိုထူထောင်တယ်ကံနေလို့တဲ့တရားနာတယ်အဲဒီတရားနာတယ်လှူတယ်တန်းတယ်သီလဆောက်တယ်ဘယ်တော့အကျိုးပေးမှာလဲအနာဂတ်ဘဝမှာခန္ဓာ၅ပါးရမယ်ဒီတော့ဒီပစ္စုပန်အကြောင်းကြောင့်အနာဂတ်အကျိုးဖြစ်တယ်ဒီတော့အဝိဇ္ဇာနဲ့သင်္ခါရကဒါအထိတ်အကြောင်းဘက်မှာပါပါတယ်ဒီတော့သမုဒယသစ္စာဆိုတော့ဒီပရိစ္ဆသမုပ္ပါဒ်ကိုပြောတာပါအဲ့တော့သမုဒယသစ္စာကိုသွားကြည့်ရင်အထိတ်အကြောင်းစီကိုကြည့်ရပါတယ်ဒီဘဝရဲ့ဖြစ်ကြောင်းတရားကိုကြည့်ရင်အတိတ်ကိုသွားကြည့်ရပါတယ်။ဒါပေမဲ့လို့အတိတ်ကိုဘယ်လိုလုပ်ကြည့်မလဲလို့ဒီလိုတော့မေးစရာရှိတာပေါ့။အဲ့ဒီအတိုင်းမှာခန္ဓာကိုယ်ကိုလူကဖြိုခွဲနှိုင်လိုက်ပြီးခန္ဓာကိုယ်ကခန္ဓာကိုယ်ကြီးအဖြစ်နဲ့ရှိတော့တာမဟုတ်ဘူး။ရုပ်တည်နံနေအဖြစ်နဲ့ရှိတော့တာ။ရုပ်တည်နံနေအဖြစ်နဲ့ရှိတော့တာဆိုတော့အတိတ်ကိုသွားကြည့်ရင်လည်းရုပ်တည်နံနေအဖြစ်နဲ့ပဲကြည့်တော့တာ။အကြောင်းအကျိုးနဲ့ဆက်ဆက်ပြီးတော့ပဲကြည့်တော့တာ။အတုံးလိုက်ခဲလိုက်ကြည့်မြင်နေတဲ့အမြင်မျိုးနဲ့ဟိုသွားလို့မရပါဘူးလို့ဒီလိုပြောလို့တော့မရပါဘူးနော်ဖြိုခွဲပြီးတဲ့ဉာဏ်ရှိတဲ့ပုဂ္ဂိုလ်တယောက်ရဲ့ဉာဏ်နဲ့ကြည်တာနဲ့အတုံးလိုက်ခက်လိုက်ကြည့်မြင်တဲ့လူတယောက်ရဲ့ကြည်တာနဲ့တော့မတူပါဘူးနော်အဲကြည်တာနဲ့တော့မတူဆိုကြပါစို့ရေဟာဘယ်အနေဖြစ်လာလဲဦးဇင်းတော့တိတ်ပံကောင်းကောင်းနားမလဲပါဘူးဆိုကြပါစို့အငွေ့အနေဖြစ်လာလဲပြောမယ်ပေါ့နော်ရေငွေ့အနေဖြစ်လာအဲ့ဒီလိုသိထားတဲ့ပုဂ္ဂိုလ်ကဒီရင်ခွင်းနဲ့ဒီရင်နဲ့ဒီရင်ခွင်းနဲ့အကြောင်းကျိုးကြည့်လို့လွဲပါတယ်ရေကိုရေသက်သက်မြင်တယ်အငွေ့ကိုအငွေ့သက်သက်မြင်တယ်အဆက်အဆက်ကိုမသိတဲ့လူကတော့ဒါအထိတ်စီကိုသွားဖို့ခက်ပါတယ်ရေကရေတုံးခက်ပဲအဲဒီတိုင်းမှဖြစ်ပါတယ်ဒီတော့အတိတ်ကိုလည်းပဲရှုရပါတယ်ပစ္စုပန်အကြောင်းတရားတွေလည်းရှုရတယ်အနာဂတ်အကျိုးစီကိုလည်းပဲလမ်းပြီးတော့ရှုရပါတယ်ဒါညာရဲ့အစွမ်းအားပဲဖြစ်ပါတယ်တုံးလိုက်ခဲလိုက်မြင်နေတဲ့အမြင်မျိုးရဲ့ဉာဏ်နဲ့ဖြိုခွဲနိုင်တဲ့ဉာဏ်ရဲ့ဆွမ်းအားကတော့မတူဘူးဖြစ်ပါတယ်။ဒါကြောင့်မလို့ပရိစ္ဆသမုပ္ပါဒ်ကိုသိရမယ်ရှုရမယ်ဆိုတာလူတိုင်းလက်ခံပါတယ်။ဒီလိုလက်ခံခဲ့ရင်တော့ပရိစ္ဆသမုပ္ပါဒ်ဟာဘယ်လိုတွေဖွဲ့စည်းထားတယ်ဆိုတာသိဖို့လိုပါတယ်။အဝိဇ္ဇာနဲ့သင်္ခါရဟာအတိတ်အကြောင်းပဲဖြစ်ပါတယ်။ပုရိမကမ္မဘဝေလို့ဒီလိုစာရင်းမှာရှိပါတယ်။ရှိကံပြုရာဘဝ၌လို့ဒီလိုပါပါတယ်အတ္တဘဝပရိယာပန္နာအတိတ်ဘဝ၌အကျုံးဝင်တော်လို့ဒီလိုတွေပါပါတယ်ဒီတော့အဝိဇ္ဇာနဲ့သင်္ခါရဟာအတိတ်ဘဝမှာပဲရှိပါတယ်ဒီဘဝရဲ့အဝိဇ္ဇာသင်္ခါရမရှိဘူးလားဆိုတော့ရှိပါတယ်ဒီအဝိဇ္ဇာသင်္ခါရတွေကအနာဂတ်ဘဝအတွက်ပဲဖြစ်ပါတယ်ဒီဘဝရဲ့အကြောင်းတော့မဟုတ်ပါဘူးဒီတော့ဒီဘဝရဲ့အကြောင်းကိုသိခြင်းရင်အတိတ်ကိုသွားရတယ်ဒီတိုင်းပေါ့အခုလောက်တဲ့အကျိုးတွေဒီခုလောက်တာအကြောင်းတွေလောက်တယ်ဒီအကြောင်းတွေရဲ့အကျိုးတွေကိုသိချင်ရင်နာဂတ်ကိုလှမ်းကြည့်ရပါတယ်ဉာဏ်နဲ့လှမ်းကြည့်ရအဲတော့ဦးဇင်းတို့ရဲ့ဘေးကျင်တဲ့အသိဉာဏ်ကတော့ဒါတွေကိုရှုဖို့လိုပါတယ်ဒီချက်လက်ဒီချက်လက်တွေကြောင့်ပဲဖြစ်ပါတယ်နော်အဲရောက်တဲ့နန်းနေအကုန်လုံးရှုဖို့လိုပါတယ်ဒါတွေမြင်နိုင်ဖို့အတွက်နည်းနည်းတဲ့သမာဓိလည်းရှိဖို့လိုအပ်ပါတယ်။နည်းနည်းတဲ့တမာတိဒါကြောင့်မလို့တမာတိကိုကျင့်ရပါတယ်။ဒီတမာတိကိုရဖို့အတွက်ဆိုရင်လည်းတိလာတွေစောင့်ရပါတယ်နော်။ဒါကိုပဲမက်ကင်ရှစ်ပါလို့ခေါ်ပါတယ်။အဲ့တော့တောင်ပေါ်ကြီးကိုတူးကျင်တယ်ဆိုရင်ဆရာကပြောတယ်မင်းလက်နဲ့ကိုယူပြီးတော့တူးပါ။လက်နဲ့ဆိုတော့ဘာလဲလို့မင်းရင်တော့ဘာလဲ။ပညာအရိယာပညာမြင့်မြတ်တဲ့ပညာကိုဆိုလို့ရတယ်။လောကီလည်းပါပါတယ်လောကုတ္တရာလည်းပါပါတယ်ဒီတော့တပည့်ကသူ့မိသားကတောင်ပေါ်ကြီးကိုဆက်တူးတယ်ဆက်တူးတဲ့အခါမှာသူ့ဘာတွေ့လဲဆရာလင်ကီလို့ခေါ်တဲ့တကားကြီးမင်းတုတ်ကိုတွေ့တယ်တကားကြီးမင်းတုတ်ကိုတွေ့တယ်ဒီတော့ကုမာရကတပကဘုရားရှင်ကိုမေးတယ်တကားကြီးမင်းတုတ်ဆိုတာဘာလဲမေးတဲ့အခါကျတော့တကားကြီးမင်းတုတ်ဆိုတာအဝိဇ္ဇာကိုပြောတာအဝိဇ္ဇာကိုပြောတာဝိဇ္ဇာဆိုတာကညံအဝိဇ္ဇာဆိုတာကညံရဲ့ဆန့်ကျင်ဘက်သဘောတရားမောဟကိုပြောတာ
မိမိတို့ကဒီတောင်ပေါ်ကြီးကိုတွေးကျင်တဲ့ငကားကိုတွေးကျင်တဲ့ဆိုလို့ရှိရင်ဒီအဝိဇ္ဇာအဟံတာပဲတကယ်လို့တကားတစ်ခုမှာဒီဂလန့်ချထားတယ်ဆိုရင်အတွင်းကလူကအတွင်းမနေလို့ရတယ်အပြင်သွားလို့ရသေးလားမရတော့အပြင်လူကလည်းအပြင်မှာပဲနေလို့ရတယ်အတွင်းကိုဝင်လို့မရဘူးဒီတိုင်းမှာအဝိဇ္ဇာဆိုတဲ့ဒီ ကလန့်ရှိနေရင်တော့မိမိရဲ့ညာဟာသွားကျင်နေသွားလို့ရလားမရဘူးအတိတ်စီကိုရှုကျင်နေရှုလို့ရလားမရဘူးအနာဂတ်ကိုကြည့်ကျင်နေရပါမလားမရဘူးခန္ဓာကိုယ်ရဲ့အစိပ်အပိုင်းနေစီကိုထိုးပေါက်ကျင်နေမရဘူးဘယ်သူရှိနေလဲအဝိဇ္ဇာရှိနေတယ်အဝိဇ္ဇာကတားထားတယ်ဖုံးတာညာကိုကာထားတယ်တကယ်ကယုတ်တင်နန်းနေပဲရှိတာအမှန်တရားတွေကယုတ်တင်နန်းနေအကြောင်းအကျိုးတွေရှိတယ်ဒါပေမဲ့ညာကိုကာထားတယ်မမြင်တော့ဘူ
ဒီတော့မြင်တယ်ငါလို့မြင်တယ်သူတို့ဘာလို့မြင်တယ်အမှန်ကိုမမြင်နိုင်ဘူးဘသူကထားတာလဲဝိဇာကထားတာဒီတော့ရုပ်တင်တဲ့ဘုရားရှင်ကရှိတယ်လို့ပြောတယ်ကိုသွားကိုညာကသွားလို့ရလားမရဘူးနိဗ္ဗာန်ရှိတယ်လို့ပြောတယ်ညာသွားလို့ရလားမရဘူးညာရဲ့တကားမှာဘသူရှိနေလဲဝိဇာဆိုတဲ့မင်းတို့ရှိနေတယ်ဒီတော့ဆရာဘယ်လိုပြောလဲဆရာတွေ့ပြီလင်ကြီး တကားကြီးမင်းတို့ကိုတွေ့ပြီအခိပတုမေတာမင်းဖက်ပြအဘိက္ခနာတုမေတာမင်းဆက်တူတယ်လို့ပြောပါတယ်အဝိဇ္ဇာကိုဖယ်ပြပါမင်းကောင်ကဘယ်လိုဖယ်ရမှာလဲဒါပေါ့နော်ဘယ်လိုဖယ်ရမှာလဲဆိုတော့ကမ္မထံကိုသင်ပါကမ္မထံကိုမေးပါသင်မှာမေးပါလက်ကျင်ပါဒီနည်းနဲ့ဒီအဝိဇ္ဇာကိုပယ်ပါဟုတ်ပြီနောက်တစ်ခုသွားအောင် နောက်တစ်ခုသွားတော့ဆက်တူတယ်တူတဲ့အခါမှာဘာတွေ့လဲဖားကိုတွေ့တယ်အဲ့ဒီဖားက special ဖားဒါမှဖားမဟုတ်ဘူးဩဒုမာယိကလို့ခေါ်တယ်နော်ဩဒုမာယိကဩဒုမာယိကဒီဖားကစာထဲမှာဖော်ပြထားတာကတော့လက်သေးကုံလုံးရှိတယ်ဒါမှမဟုတ်ခြေသေးကုံလုံးရှိတယ်ငဲပါတယ်တဲ့ငဲတယ်သေးရွက်တွေ အဟောင်းနေကြမှာနေတတ်တယ်ခြုံပုတ်တွေကြမှာနေတတ်တယ်နွယ်တွေကြမှာနေတတ်တယ်တစုံတယောက်ကသူ့ကိုဒုန်းနဲ့ဖြစ်စေခဲနဲ့ဖြစ်စေသဲနဲ့ဖြစ်စေစလို့ရှိရင်သူကသူ့ခန္ဓာကိုယ်ဖောင်းဖောင်းလာတယ်ဖြည်းဖြည်းချင်းဖောင်းလာတယ်ဖောင်းလာတဲ့အခါမှာနောက်ဆုံးအဲ့လိုနဲ့ဖောင်းလာလိုက်တာအုတ်ရှိသီးလောက်ရှိတယ်အုတ်ရှိသီးလောက်ကြီးလာတယ်အဲ့ဒီဖားဒါကြောင့်မလို့သူ့ကိုအုတ်တုမာယိကာ
phu phu yang bi ro tu nao song blo phet twa le so pa le lan twa le tu chi raw de ya athet ko yauk twa le tu ye chaw paw ma ba yat ti le pa le lan twa ro tu ba phet twa le so ro a ri chain ma ngat de ya tu ko la sa yin tu ma pye nai no no ngat de ye yan tu ri ye asa asa phet twa ba le da ga ro di pha ya tabawa ta khu phet ba le di ro phaya shin ko me de a ri auto ma yi ka pha so ra bdu ko byo da le ba ko byo da le di ro phaya shin ga phye pe ba le အဲ့ဒါဟာဒေါသကိုပြောတာနော်ဒေါသကိုပြောတာတယောက်ယောက်ကပြောလိုက်ရင်နည်းနည်းမျှောင်းဖောင်းလာတာဟမ်နော်စားရတဲ့မှာပြထားတာကတော့အဲအစားဆုံးဖြစ်တယ်ဆိုလို့ရှိရင်အစားဆုံးဒေါသနည်းနည်းဖြစ်တယ်ဆိုလို့ရှိရင်စိတ်ကလေးနောက်ယုံမယ်တဲ့အဲဒါပြဿနာတိတ်တော့မဟုတ်သေးဘူးအဲနည်းနည်းဆက်ပြီးတော့မခံရင်ဘူးကွန်ထရောမလုပ်နိုင်ဘူးဆိုရင်တော့မျက်နှာပေါ်မှာပြလာမျက်နှာအတိတ်မကြည့်တော့ เนาะมันจีတော့ဒါထိန်းချုပ်နိုင်ကိစ္စမရှိဘူးနည်းနည်းတော်သေးတယ်မထိန်းချုပ်နိုင်မှုဆိုဆက်လာပြီဆိုလို့ရှိရင်စာတွေကပြောတာတော့မေးလေးလှုပ်လာတာတခုခုပြောကျင်တော့เนาะတခုခုပြောကျင်တယ်မေးလှုပ်လာတယ်เนาะမေးလှုပ်လာလို့မလို့အဲ့ဒါထိန်းချုပ်နိုင်လဲတိတ်တော့အရင်မကြည့်သေးဘူးအဲ့ဒါမထိန်းချုပ်နိုင်မှုဆိုရင်ကျန်းန်းတဲ့စကားတွေပြောပါတယ်เนาะဒါဖောင်းလာခြင်းတမျိုးပေါ့ဖောင်းခြင်းတမျိုးလူတို့ရ
အဲလိုနဲ့ပြောလို့အမရဘူးဆိုရင်သူဟိုဒီဒီကြည့်တယ်လက်နဲ့တည်းဆွဲကင်နဲ့တတ်တယ်ပုတ်တယ်မိမိကိုလည်းတတ်တတ်ပါတယ်သူတစ်ပါးကိုလည်းပဲတတ်တတ်ပါတယ်တနည်းအားဖြင့်ပြောရင်သူတစ်ပါးကိုတတ်ခြင်းအားဖြင့်မိမိဘဝကိုလည်းသိအောင်လုပ်တတ်ပါတယ်ဒါဆိုရင်တော့ဒီလိုပုဂ္ဂိုလ်မျိုးဟာယန္တူရင်ရဲ့သားကောင်ဖြစ်မသွားဘူးလားသားကောင်ဖြစ်သွားပြီဒီနေရာမှာယန္တူကဘာတူလဲဆိုရင်တော့အဓိကအားဖြင့်မာရနော်
မာရဆိုတာဘာလဲဆိုရင်တော့ဒေဝပုတ္တမံဒါလည်းရှိတယ်နတ်သားမာရနတ်သားမာရသိတယ်မို့လားတရားရအောင်လုပ်တဲ့လူတွေဆိုသူကနှောက်ရှက်ပေးတယ်နော်ဒီတိုင်းမဲ့ဒေါသဖြစ်ပြီဆိုရင်တော့တရားရပါအောင်မလားမရတော့ဘူးဟောဒါဆိုရင်ကိုဟာနတ်သားမာရရဲ့သားကောင်ဖြစ်သွားပြီအဲနောက်တစ်ခုကခန္ဓာမစ္ဆုမာရသိခြင်းဟာလည်းမာရပဲသိခြင်းတရားမာရဆိုတဲ့ဒီ meaning ကတတ်တတ်တဲ့အရာဝတ္ထုတစ်ခုလို့ဒီလိုပြောပါတယ်ဒီတော့သိခြင်းတရားကလည်းပဲလူကိုတတ်တတ်ပါတယ်နော်ဒါကြောင့်မလို့သိခြင်းဟာမာရပဲအဲ့ဒီလိုဒေါသကြီးတဲ့ပုဂ္ဂိုလ်တွေသိခြင်းကလွတ်မြောက်အောင်လုပ်နိုင်မှာမလားမလုပ်နိုင်ဘူးဒါဆိုရင်မစ္ဆုမာရသိခြင်းဆိုတဲ့ဒီမာရရဲ့တားကောင်ဟာလည်းပဲဖြစ်သွားပြီနောက်တစ်ခုကကိလေသာမာရကိလေသာကိုလည်းမာရလို့ခေါ်ပါတယ်ဘာကြောင့်နော်ဒီကိလေသာတွေကတတ္တဝါတွေကိုတတ်တတ်တယ်အမှန်တည်းလည်းတတ်တတ်တယ်တတ်တာမှတစ်ချိန်တစ်ခါတတ်တာမဟုတ်ဘူးနော်ကိလေသာတွေကိုမပယ်ခွာနိုင်မှုဆိုရင်ဘဝအဖန်မှမသေးရဘူးလားအဲသေရတယ်ဒါကိလေသာတွေတတ်တာတတ်လို့တတ်မှန်းတော့မသိဘူးနော်ဒီကြမ်းမင်းသားရှာလို့မရတိမ်မွေ့အဲ့တော့အဲ့လိုဒေါသတွေထွက်လာပြီဆိုလို့ရှိရင်အဲသားကောင်ဖြစ်သွားတယ်ယန္တူတွေရဲ့သားကောင်ဖြစ်သွားတယ်ဒီနေရာမှာယန္တူတွေကတော့မာရလို့ခေါ်ပါတယ်တောင်ပေါ်ကြီးကိုတူးကျင်တဲ့ပုဂ္ဂိုလ်ကဒီဟာကိုဖယ်ပြစ်နိုင်ရင်ဖယ်ပြစ်မဖယ်ပြစ်နိုင်ခဲ့ဘူးဆိုရင်တော့မိမိလိုချင်တဲ့စီရောက်ပါမလားမရောက်နိုင်ဘူးဒါကြောင့်မလို့သူ့ရဲ့ဆရာကအမိန်ပေးပါတယ်မင်းဖယ်ပြစ်ဆက်တူအိမ်တော့ပြန်မသွားနဲ့နော်အိမ်တော့ပြန်မသွားနဲ့မင်းဆက်တူလိုချင်တဲ့စီမရောက်သေးဘူးဆက်တူကအိဗယ်ရှိတယ်ဒါကြောင့်မလို့ထပ်ခါထပ်ခါထည့်ထားတာဟုတ်လားဆက်တူမင်းပြန်မသွားနဲ့အောင်ဒီတန်းအဲဒီဒေါသကိုဖယ်ပြစ်ပါဖယ်ပြစ်ဆိုတော့ဘယ်လိုဖယ်ရမလဲနော်ပြောတော့လွယ်တယ်ဟုတ်လားပြောတော့လွယ်တယ်ဘာဖြစ်တော့လှုပ်တော့ခက်တယ်နော်လှုပ်တော့ခက်တယ်လွယ်လွယ်နဲ့တော့ပယ်ရမယ်နော်အဲ့တော့လောက်တော့ခက်တယ်ဒီတော့နီးစနစ်ကလေးတွေလိုအပ်တယ်ဘယ်လိုပယ်ရမလဲအဲ့ဒီနေရာမှာတော့ဖွင့်ဆိုချက်ကစင်ကျင်ခြင်းဖြင့်ပယ်ပါစင်ကျင်မှုနဲ့ပယ်ပါလုံလောက်ပြီလားအဲ့ဒါဆိုဟမ်မလုံလောက်သေးဘူးတော်တော်ဆိုးတာပဲဟမ်မလုံလောက်သေးဘူးစင်ကျင်မှုနဲ့ပယ်ပါဒီတော့အဲ့ဒီလိုစင်ကျင်မှုရာအတွက်ဥစဉ်တုတ်တန်တစ်ခုကိုရွေးပါတယ်အဲ့ဒီတုတ်တန်ကတော့ဒုတိယအာဃာတဝိနည်းတုတ်တန်လို့ဒီလိုခေါ်ပါတယ်။မြန်သွားဖြင့်လူတွေဟာတူးနဲ့တူအဲဒေါသဖြစ်တတ်ကြပါတယ်။ဒီဒေါသတွေကိုဘယ်လိုပယ်ပယ်မလဲဆိုတဲ့နီးစနစ်ကလေးဒီတုတ်တန်မှာပေးထားပါတယ်။အဲ့တော့ဥစဉ်ကအဲ့ဒီတုတ်တန်ကိုပြောပြပါမယ်။ဒီတုတ်တန်ကရှင်သာရိပုတ္တရာဟောထားတဲ့တရားတစ်ပုဒ်ပဲဖြစ်ပါတယ်။ဘုရားရှင်ကိုရိုတိုင်ဟောတဲ့တုတ်တန်တော့မဟုတ်ပါဘူး။ဒါပေမဲ့လို့ဒီလိုသဘောရှိပါတယ်။စာရီထဲမှာတစ်ခါတစ်ခါမှာဘုရားရှင်ကိုနတ်တွေကလျှောက်တယ်နတ်တွေကပြောတဲ့စကားတွေလည်းရှိပါတယ်ရှင်မင်းတွေကလျှောက်တဲ့စကားတွေလည်းရှိပါတယ်ဒါတွေကိုတစ်ခါတစ်ခါမှာဘုရားရှင်ကအတည်ပြုပါတယ်တစ်ခါတစ်ခါမှာဘုရားရှင်ကမမှန်ကြောင်းပယ်ပါတယ်တကယ်လို့ဘုရားရှင်ကအတည်ပြုခဲ့တယ်ဆိုလို့ရှိရင်ဒါဟာဘုရားရှင်ရဲ့တရားလို့ပဲဆိုလို့ရပါတယ်ဒါဟာဘုရားတရားတော်လေးလို့ဒီလိုပဲဆိုရပါတယ်ဥပမာလေးပေးပြီးတော့ဆာမားတော့ရှင်းပါတယ်ဆိုကြပါစို့အထက်ဆုံးအုပ်ချုပ်တဲ့ပုဂ္ဂိုလ်ကသမတကြီးသူ့အောက်ကလူကရေးမယ်အကြောင်းအရာတစ်ခုကိုရေးပြီးတော့တင်ပြမယ်ဒီရေးပြီးတော့တင်ပြတဲ့အရာဝတ္ထုတစ်ခုကိုသမတကြီးကသူ့ညာနဲ့ဆုံးဖြတ်ပြီးတော့လက်မှတ်ထိုးလိုက်တယ်ဆိုရင်ဒါသမတကြီးရဲ့အမိန်ဖြစ်မသွားဘူးလားဖြစ်သွားတယ်ဒီတိုင်းပဲဘုရားရှင်ထံမောက်မှာအဲတောင်ကတွေကတရားဟောကြတယ်နတ်တွေကလည်းလာလျှောက်ကြတယ်ဘုရားရှင်ကသဗ္ဗညုတညာနဲ့ဆုံးဖြတ်ပါတယ်ဒါဟာမှန်တယ်ဓမ္မမဟုတ်တာဟာမမှန်ဘူးတကယ်လို့မှန်တယ်လို့ဆုံးဖြတ်ခဲ့ရင်တော့ဒါဟာဘုရားရှင်ရဲ့ဆုံးဖြတ်ခြင်းကြောင့်ဒီတရားမျိုးကိုလည်းဘုရားရှင်ရဲ့တရားလို့ပဲခေါ်ရပါတယ်အဲ့တော့ရှင်သာရိပုတ္တရာကလူတွေနဲ့ပတ်သက်ပြီးတော့ဖြစ်တဲ့အာဃာတတွေကိုပယ်ဖို့ရာအတွက်ဆင်ခြင်မှုရာအတွက်ဒီသုတ်တံကိုဟောပါတယ်အာဃာတဆိုတာရံညိုးကိုပြောပါတယ်ဝိနည်းဆိုတာကတော့ပယ်ဖြောက်တာကိုပြောတာယံညိုးကိုပယ်ဖြောက်တဲ့သုတ်တံလို့အဓိပ္ပာယ်ရပါတယ်အာဃာတဆိုတာဒေါသတို့ယံညိုးတို့အမုန်း
Dago agada lo kovale. Winia suraga pe piauta. Little Ludia drivi. Kaya ganjido makamu, lobon kaimonia. Kaya ganga tu makamu. Dami melo was e ganga lo kome. No gara chore. No? A bionin and bio dante. Hella. Was e gangone. Little bogo mio drillo she in. Was e gango went along to ma. Kaya gango. No longer to man, no? Magona, Majida, Yasi, la, huh? Do Yasi, Dora, Mia, Magona, Yendom, Yendad, the war of Shiva, hala. Dimension, Daribota, I got tied to man. Kaya Ganga, Macom, was he come a gone, so yeah? Was he come at Shiva? That's why no, Palone, male. Toda go, Pepsha, my malime. Ugo male, betale, and then come male. Do the Yaki, Dore, Yahandaba, ah. Yahanda Bashide, Luga Bandugu, the Nangu Shapuye, Bandugusra, Wosa Lady, Wosok Lady Honia Dinia, my Bono Niamu, Zero Loniamu, Toda no Loniamu, Matua Shale, Sherunga, Lure Lure the Nangu, Kuma Piwa. I don't. A little Bandugu, the Nanshare, a bit of Chokso, a bit of Weare, no? I know Nia the Kuma was Ali bind the bind to me. Banduku the answer of Pony to Niam. Pony man name, the Mamo Pony name, I can name. Arika Matuga, Chiraukle, Bevan, Chirau, Bevachrown, and Ninlight. Ninlight be on Yavachrown of Shanty Light. Kona Lima Shimra. No? I know the feather of buying a so need, domo. The feather of buying a. ကောင်းတယ်ဒီတော့ခြေောက်ကလေးနဲ့အတန်းနင်းပြီးတော့ကောင်းတဲ့ဘိုင်းလေးကိုဖြဲယူလိုက်တယ်ပြီးတော့ချုပ်တယ်ဆိုးတယ်ဝက်တယ်သူ့ဘဝမှာချမ်းချမ်းသာသာနေရတယ်အဲ့ဒီတိုင်းပဲလူတယောက်ကိုတွေ့ပြီကာယကံလေးကမကောင်းဘူးဝစီကံလေးပဲကောင်းတယ်ဆိုရင်ဘယ်ဘိုင်းလေးပဲကြည့်မလဲဝစီကံလေးပဲကြည့်ပါဆုတ်တဲ့ဘိုင်းလိုခြင်းတာဆုတ်တဲ့ဘိုင်းလိုခြင်းတော့ဝက်လို့ရအောင်မဟုတ်ဘူးเนา
နောက်တစ်ယောက်ကတော့ကာယကံပဲကောင်းတယ်ပြောလိုက်ရင်တော့ဘုနဲ့ပေါ့ပဲနော်သုတ်သွားမှခန္ဓာသူပြောလိုက်ရင်အဲဘုနဲ့ပေါ့ပြောတယ်စိတ်ချမ်းသာစရာတွေပြောတတ်တယ်ဒါပေမဲ့လည်းသူရဲ့လုပ်ငန်းရတရားတော့ကောင်းတယ်လှုပ်တာလှုပ်တာတွေကောင်းတယ်သူများကိုကူညီတယ်အကျိုးတရားကိုဖြည့်ဆည်းတယ်တောင်းဟောတရားခြေပွန်းတယ်ဒါပေမဲ့သူသွားစကားပြောရင်တော့မဟုတ်တယ်ပြောတတ်တယ်နော်မဟုတ်တယ်လည်းပြောတတ်တ
ตัวอย่างลงงานยากเลยไปจีบอ่ะบาลูรอนสุดรอดอับเชฟผู้ยาตัวก็มาก้อนเนี่ยอายุงลูอัดเด็กก็ก้อนนั่นเลยไปจีบเลยสิเนี่ยรอดอับเชฟบ่าวมั้งล่ะมันไม่เชฟผู้อายุงก็เปลี่ยนเลยนะก้อนเนี่ยหาเลยไปจีบอ่ะไอ้ตัวอุบมาเลยก็บาลูรอนสุดรอดูเดียวขี้ตัวเลยตัวเล็กก็ยาวบีอันจำเป็นมั้งเนี่ยช่วยได้เลยช่วยหลานเลยขณะกูว่าเลยปูเนี่ยบีขณะกูว่าเลยปูบีช่วยได้เลยช่วยเด็กเยี่ยเลยไป งานนี่เลยอะไรเช่นมายีกันตะคุกตัวเลยแต่ไม่ยีกันอะไรที่จริงๆเลยนะเนาะมาหอบเอายีนี่เลยมอเรนเนี่ยน้าจิ๋วเนี่ยเลยยีกันตะคุกแบบเชื่อป่าเลยยีนี่เลยมอเรนพงนวลตาเลยยีกันตะคุกแบบเชื่อป่าเลยแต่ไม่ดูกันยีสานเลยมีตัวเชื่อสบิดอกขี้ตัวโบรู้ว่าเด็กที่ยีกันมันชอบนุยามนะมีเอาที่เราดูว่าพอมาชีเลยยีนี่มาเขาเนี่ยอยากเลี้ยวเล็กเล่นเนี่ย เพลไรเดวิโรเล็กเขาเคลนเนี่ยขัดเต่าไรเดมอเพียตัวเนี่ยเนาะยิงอ่ะเพียตัวเนี่ยทุกขี้ก็ตัวชั้นยันดาดาเสร็จเลยยาเลยเออวันนี้เราเลยไปดีใจไหมตอนเราอิมาขี้ตัวเลยไหมเด็กเขาเข้ามาเป็นมันเนี่ยยิงอ่ะเดนะไอ้ตัวมาก่อนเนี่ยยาเลยก็จีโรยาวังนะมาก่อนเนี่ยยาเลยก็จีเมสโลจีเนี่ยเออวันนี้เราก็โดดอะไรพิมพ์ไหมดีรอมาก่อนนั่นเลยก็เพลไรบ้าก่อนนั่นเลยไป ยี่จีบ้าปาลีกันเนี่ยกายกันกันเนี่ยเนาะถ้าส่วนนั้นรอดอะไรพี่ตัวมาเว้ยพี่ป่าเลยมาพังเนาะอืมน้าเด็กน้าเดียวกันรอดเลยอภิโตดะกายะกายกันเนี่ยมาคำวิจิกันเนี่ย
မကောင်းဘူးသူပြောမှာပေါ့စိတ်တော့ကောင်းပါတယ်မမြင်တဲ့စိတ်ပဲပြောင်းဟလားဟမ်စိတ်တော့ကောင်းပါတယ်ကြားဖို့လားစကလုံးတစ်ခုဟမ်ရိုးသားတဲ့ကိုဟာကောက်ကျစ်တတ်တဲ့မျက်နှာနဲ့ဟမ်နော်ဦးဇင်းတော့ကြားဖို့တယ်ဟလားကောက်ကျစ်တတ်တဲ့မျက်နှာနဲ့သူရိုးသားတယ်လို့ဘယ်သူမှသိမှာဟလားမမြင်နိုင်တဲ့အရာတို့တစ်ခုကြာမှသူကလာပြီးတော့ကောင်းတယ်လို့လာပြောတယ်ဟုတ်လားကောင်းတယ်လို့လာပြောတယ်ဒါတော့သူရဲ့ကာယကံကမကောင်းပါဘူးဝစီကံလည်းပဲမကောင်းပါဘူးဒါပေမဲ့စိတ်ကောင်းတာလေးတစ်ချက်တစ်ချက်တော့တွေးနိုင်တာကဒီတိုင်းလင်းဖြစ်ပါတယ်သူတရားအထုတ်ခြင်းနဲ့ထုတ်မှာပေါ့သူစိတ်ကိုသူသိမှာဟောသူကာယကံနဲ့မကောင်းဘူးကုစားဖို့လိုတယ်ဝစီကံနဲ့မကောင်းဘူးကုစားဖို့လိုတယ်တစ်ခါတစ်ခါမှတရားအထုတ်ခြင်းနဲ့ထုတ်ပါလိမ့်မယ်တစ်ခါတစ်ခါမှလည်းအခုလိုတရားနာခြင်းနဲ့နော်တရားဟောတာတော့မပေါ့တရားဟောတာတော့မပေါ့ဒီတော့ဒီလိုအခြေအနေလေးတွေကိုမြင်မယ်ဆိုရင်ဩအသစိတ်ဟာတော့ကောင်းတယ်ကောင်းတဲ့အစိတ်ပိုင်းလေးနည်းနည်းလေးတွေ့နိုင်တယ်ဘေးလူကဒါဆိုလို့ရှိရင်တော့ဒီလိုပုံကမျိုးကိုသူရဲ့စိတ်ကိုပဲကြည့်ပါစိတ်ကိုကြည့်တတ်အောင်ကြိုးစားပါစိတ်ကိုကြည့်တယ်အောင်ကြိုးစားပါ။ကောင်းတဲ့အစိပ်ပိုင်းလေးကိုကြည့်တယ်အောင်ကြိုးစားပါ။သူရဲ့ကာယကံနဲ့မကောင်းဘူး၊ဝစီကံနဲ့လည်းမကောင်းပါဘူး။ကောင်းတဲ့အစိပ်ပိုင်းလေးကတော့မနောကံပဲဖြစ်ပါတယ်။တစ်ချက်တစ်ခါတစ်ခါမှသူဟာစိတ်တော့ကောင်းပါတယ်။အဲ့ဒီကောင်းတဲ့စိတ်ကလေးကိုကြည့်ပါတဲ့။ဒေါသကိုပြေပြောက်ဖို့ရန်အတွက်ဖရုသဝါစာအဖွင့်မှာရှိတယ်။ဖရုသကျမ်းစာနဲ့စကားပြောတယ်ဆိုတဲ့အပိုင်းမှာကျမ်းစာနဲ့စကားပြောတယ်ဆိုတာတဲ့စိတ်နဲ့ပဲဆိုင်ပါတယ်တဲ့။စိတ်ကြမ်းရင်ကြမ်းတယ်နှုတ်ကြမ်းတာနဲ့မဆိုင်ပါဘူးတဲ့အဲ့ဒီဖွင့်ဆိုချက်မှာကလေးတယောက်တောကိုသွားခြင်းတယ်သူ့အမေကမသွားနဲ့လို့တားတယ်ဒါပေမဲ့ဒီကလေးကတောင်းမြင်အောင်သွားတယ်နောက်ဆုံးသူ့အမေကဇကလုံးတစ်ခုသုံးလိုက်တာကကျန်းနဲ့ကျွဲကြီးကတင့်ကိုလိုက်ပါစေဒါလို့ပြောလိုက်တယ်ချိန်ဆလိုက်တယ်ပေါ့အဲ့ဒီတော့ရောက်တဲ့အခါကျတော့ကျွဲကြီးဒီကောင်ကထလာတယ်သူလိုက်ဖို့ပြင်တယ်အဲ့ဒီအခါမှာဒီကလေးကဘာဆိုလဲဆိုတော့အမေပြောတဲ့အတိုင်းမဖြစ်ပါစေနဲ့တဲ့အမေစိတ်ထဲရှိတဲ့အတိုင်းဖြစ်ပါစေဒီတော့ကြွယ်ရင်အိတ်သွားတယ်နော်ကြွယ်ရင်အိတ်သွားတယ်သူကဘာလုပ်တတ်လဲစိတ်ကိုဖတ်တတ်တယ်နော်စိတ်ကိုကြည့်တတ်တယ်အဲစိတ်ကိုကြည့်တတ်တယ်အဲဒီလိုစိတ်ကောင်းနေဆိုရင်လည်းပဲစိတ်ကိုကြည့်တတ်အောင်ကြိုးစားရပါတယ်ဒီနေရာမှာပေးထားတဲ့ဥပမာလေးကလူတစ်ယောက်ခီးသွားတယ်ပင်မနဲ့ချွေးတွေထွက်တယ်ခန္ဓာကိုယ်ကပူတယ်ရေစားတယ်အဲ့ဒီအချိန်မှာသူဘာတွေ့လဲဆိုတော့နွားချေရွက်ကလေးတွေတွေ့တယ်။အဲ့ဒီနွားချေရွက်ကလေးကလေးထဲမှာရေလေးတွေနည်းနည်းရှိတယ်။ရေလေးနည်းနည်းရှိတယ်။သူ့မှာရွေးချယ်စရာမရှိဘူး။အဲရင်ကနေပြီးခန္ဓာကိုယ်ကပူးနေပြီ။ဒီရေလေးကိုခတ်ပြီးတောက်ပါမယ်ဆိုရင်နောက်တော့မယ်ဒါလို့လည်းမရဘူး။ခုနှစ်ခတ်လို့လည်းမရဘူး။လက်နှစ်ခတ်လို့လည်းမရဘူး။ဒါတော့သူဘယ်လိုလုပ်ရလဲဆိုတော့ခက်ခက်ရင်ရင်ကြည့်ရပါတယ်နော်။ခက်ခက်ရင်ရင်ရှာဖွေရပါတယ်။သူ့ဒူးကိုထောက်လိုက်တယ်ပြီးတော့လက်ကိုထောက်လိုက်တယ်ပဇာကလေးနဲ့အသာလေးပဲခုံတော့ပါတယ်နော်ခဲခဲရင်ရင်ကြည့်ရပါတယ်အဲအဲ့တော့သူကရင်ငတ်ပြေသွားတယ်အမောပြေသွားတယ်သူခီးကိုသူချမ်းချမ်းသာသာဆက်လို့ရတယ်အဲ့တော့အခုလည်းပဲတန်ត្រာခီးသွားတယ်ဖြစ်တော့မိမိတို့ဟာဒီလိုလူတွေနဲ့မတွေ့နိုင်ဘူးလားတွေ့နိုင်တယ်တခါတခါမှမဖြစ်မနေမပေါင်းအောင်လားပေါင်းရတယ်ပေါင်းရတော့အဲ့တော့နွားချေရွက်ထဲမှာရှိတဲ့ရေလေးလိုပဲတည်တည်ချာချာဂယူးဆိုင်ပြီးတော့ပဲကြည့်ပြီးတော့ဟုတ်လားသူရစိတ်ကလေးကောင်းတယ်အဲ့ဒီစိတ်ကလေးကိုကြည့်ပြီးတော့နေပါဒါဆိုရင်တော့ကိုယ်တဏ္ဍာမှာရှိတဲ့ဖောင်းတတ်တဲ့အရာဝတ္ထုလေးတခုပယ်နိုင်ပါလိမ့်မယ်နော်ဒီလိုပယ်နိုင်ခဲ့ရင်လည်းပဲကိုယ်ခီးကိုချမ်းချမ်းသာသာဆက်လို့ရတယ်မာနရဲ့သားကောင်မဖြစ်တော့ဘူးရန်သူတွေရဲ့သားကောင်မဖြစ်တော့ဘူးနောက်တစ်ယောက်ကတော့ကာယကံလည်းမကောင်းပါဘူးဝစီကံလည်းမကောင်းပါဘူးမနောကံလည်းမကောင်းပါဘူးမကြည့်တတ်လို့လားတော့မပြောတတ်ပါဘူးနော်သုံးမျိုးလုံးမကောင်းပါဘူးနော်သုံးမျိုးလုံးမကောင်းဘူးအဲ့တော့သုံးမျိုးလုံးမကောင်းခဲ့ရင်ဘယ်လိုလုပ်မလဲဆိုတော့ဥပမာလေးပေးတယ်ခီးသွားတစ်ယောက်ခီးကိုသွားတယ်လမ်းမှာနာဖျားတယ်ပြီးခဲ့တဲ့ရွာကလည်းဝေးနေပြီနောက်တရွာကလည်းမရောက်သေးဘူးလမ်းရဲ့အလဲမှာခင်းရဲ့အလဲမှာရောက်နေတယ်လူတယောက်
Nah, dua kali macam apa macam ni deh. Lihat pada sah-sah le, tu melayan kamu. Lihat pada sele le, melayan kamu. Tuhu lalu juga main lusra le. Juga nyombja tadi lutiak le, tuhu makosamu. Alu lutiak, mimi ya kiri matu bi, belum, ha? Belum sejam, tenar le, no? Nezong tenar, balor orang tu cene ya ya ha, kono, so ni le, nafian ni le, bigger le juga ni bi, nanti juga mian tebu, asamia bu, semia bu, lalu juga bu, juga kosong pe men lutiak. ไม่ใช่บุเดี๋ยวลูกก็มีอะไรค่ะคุณว่าเลยคีเวดีนี่เอาเมื่อสุรคีเวพี่บ้านเลยไหมคุณว่าเลยไหมเด็กคุณก็มันลงไหนมือสุรศีนอปลุกไว้พี่มันตอนนั้นเจ้าแม่พี่บีร้องไหมฮะตอนนั้นเจ้าแม่เล่าสองพี่นั้นเป็นยังไงเนาะดาวเวดันไหนเนาะฮะตอนนั้นอยู่มาดูว่าจะช้าไม่ใช่เราเดี๋ยวลูกพี่เดินบ่เดี๋ยวสุรศีเองคุณน่ะบอกว่ากายกันเลยมันก้าวมือวิจิกันเลย มันก็มันโนกันเลยมันก็มุ่งส่วนใหญ่อะไรบอกก็ด้วยยาฮะโซบาร์เลยเช่นนี้อารมณ์ฮะโซบาร์เลยที่บอกว่าด้วยจิ้มเลยวันที่ก้าวเดินลงเช่นไรลงเช่นเนาะดูบุรุษเราจะไปสิเรียนไหนไหมมายาไหนมึงบุรุษมันตัวมาโอซาไปสิเรียนมายาไหนดูขี้ก็ชีวาเลยบาลูรุนส่วนตันตระคีเนาะตันตระคีดูกายกรรมวิจิกรรมโนกันเลยมันก็มุ่ง ขี้ยาเลยสิเลยบาลูรุนตันตระขี้พี่ลูกเนาะน้าดูคือยัวก็เวียนนี่เลยตัวตัวเมื่อรู้เรื่องเขาเจ้าหน้าอยู่ใจกันในบ้านมาน้าส่งขี้ก็เราเจ้าหน้าตัวเมื่อยัวจะคู่ไปไอ้ลูกมีบอกกูด้วยกายกรรมวิจิกรรมโนกรรมมันก้าวเนี่ยบอกกูด้วยในบ้านสุดเลยยัวยี่เวียนนี่ละยัวยี่อะไรเวียนนี่เลยบอกเส้นสาสามียาบูสุดละบาลเลยสุด ยังพิจิตรเนี่ยจูยังพิจิตรเนี่ยจูสุดแล้วไม่ได้อภูริยาบุทุกท่านยังเช็คเห็นที่บอกว่ายังพิจูดอเลยเว้ยยังพิจิตรเนี่ยจูยังไหนบ้างนะไม่ยังไหนตู้ด้วยบอสเนี่ยสาสาเลยฮะไม่ใช่บุยังพิจิตรเนี่ยจูว่าบอสเองมั้งถ้าเพียงเสียบาลเลยตู้ก็กูจะไม่เสียบาลเลยแต่มันท่านเนี่ยวิปัตนาตู้ยังไหนนะ มันยังนั่งกายกรรมมันก็วิจิกรรมมันก็มันก็โนกรรมมันก็เนี่ยพวกกูเดียวพลอยๆเดียวทั้งโลกยามเลยพลอยๆแต่มันใช่ยามเลยพลอยๆวิปัสสนาสระก็เชื่อป่ามเลยนั่นคือโลกจุ้ยโลกจุ้ยสระบาลเลยโลกจุ้ยสระสมมาเรียเปรียบมาคิดเลยได้ก็กูจะจัดเด็กเสกงว่ากัน ตัวอย่างกิเลสตาลีกูจะบอกส่วนเสกงว่ากันรู้อะไรโยกเอากูจะบอกส่วนเสกงว่ากันรู้อะไรเดี๋ยวเว้ยกิเลสตาลีชีนี่แหละส่วนนั้นที่กิเลสตาลีกูเพียบพอด้วยเสกงว่ากันรู้อะไรอะไรเสกงว่ากันอ่ะบาลเลสโรโอวาจาเนี่ยอนุตตานีส่วนมาเลยรู้อะไรส่วนมาเลยเนี่ย ที่กิเลสตาลีก็พยายามพุกจ้าบาลเดี๋ยวยากุลันยมเบรดลูดยาวเลยดูน้ามาไม่ใช่บ่ดีลันยมเบรดเดลูอาไปดูเลสโรพยายามเช่นไหมเช่นบาลเลยพยายามเช่นส่วนลันยมพยายามเช่นพยายามเช่นเดบะเชิงกับผมดังแค่บาลเลยอะไรลูกบอกกูด้วยว่าจะเอาเนี่ยตัวยากายกันนะมันก้ามวิจิกันเนี่ยมันก้ามมโนกันเนี่ยมันก้ามเดี๋ยวพยายามเช่นเนี่ยพยายามเช่นเดบิฮะ ตัวเชิงกับพ่อตัวยาวมั้งนะขึ้นแล้วมียาวได้จังหวะลูกยาวก็ยาวสุดเลยในบางคนยมจะได้พยายามเนี่ยพยายามเนี่ยจะวิหารเลยตัวจะดอกไม่ใช่บ่าวแต่เราส่วนนี้เนาะที่บอกว่าบาลมั้ยตั้งนานไหมย้อนรอบย้อนละเนาะตั้งนานไหมเอาเด็ดตั้งนานยาเลยอันนี้เราตั้งนานแล้วแต่แกรู้ตาตู้กายกรรมวิจิกรรมเช่นเป็นไหนไหมส่วนยังก้าวมาไหมแต่เราไม่ตั้งนาน ว่าจะเลยจะรู้ได้ดูมาเปล่าเลยไหนแกผู้ส่วนใหญ่ที่บ้านจะเลยมาเข้าหนูหนูบ้านจะเลยมาเข้าหนูเทวีที่ยังช้ำไม่มาไปยาวมาเลยไปกูยาวมานี่นี่เลเวลลูร้อนนะดูเรื่องเดียร์จะได้เวียดออกมาบุพเพเดมนะเดียร์เวียดออกมาแต่เลเซอร์ที่เรารู้เดียวกันนอกจากเลเซอร์งาจะจะตัวอีกบุล่ะ
ကိုယ်ကတည်းကမကောင်းလို့ဆိုရင်အဲ့ဒီနောက်မှာသူဘာနာကျင်ုံမရှိတော့เนาะအဲ့တော့အဲ့ဒါတွေကိုတွေးပြီးတော့ဒီပုဂ္ဂိုလ်ဘာလုပ်အောင်လဲတဏှာပါတဏှာပါဒါဆိုရင်တော့ဒေါသကိုပယ်နိုင်ပါလိမ့်မယ်နောက်တစ်ယောက်နောက်တစ်ယောက်ကတော့ကာယကံကလည်းကောင်းတယ်ဝစီကံလည်းကောင်းတယ်မနောကံလည်းကောင်းတယ်ဘာလုပ်မလဲဟမ်ဟမ်မနောကံလည်းကောင်းတယ်အဲဘုရားရှင်ပေါ့နော်ဒါမှမဟုတ်ဘုရားရှင်အကုန်လုံးကောင်းမြင်မယ်လို့ဒေဝတာကြီးကြိုက်ရလားမကြိုက်ဘူးဒေဝတာကြီးကမနာလို့ဖြစ်တယ်စိတ်ကခက်တယ်နော်အကုန်လုံးကောင်းနေတော့လည်းပဲအဲကိုယ်မှာကိလေသာတွေကသိုးွားတယ်ဆိုရင်တော့နှိမ့်ဆက်တယ်ဆိုရင်တော့မနာလို့ဖြစ်တတ်တာလေးရလဲရှိတတ်သေးတယ်သူကတော့ကောင်းတာပဲနော်ဘုရားရှင်လိုပုဂ္ဂိုလ်မျိုးတောင်ရှိတယ်ဆိုတော့ဂျန်တဲ့လူပုဂ္ဂိုလ်မျိုးကတော့မပြောတော့နဲ့ဟုတ်လားရှိမှာပဲဒါပေမဲ့လို့ကိုကားလို့ပုံကုံမျိုးတွဲခဲ့ပြီဘယ်လိုလုပ်မလဲဥပမာလေးပေးထားတယ်လူတယောက်ခီးသွားတယ်မောပန်းတယ်ရင်ငတ်တယ်ချွေးထွက်တယ်ပူတယ်အဲ့ဒီချိန်ခါမှာအမတန်ကြည်လင်တန့်ရှင်းနဲ့ရေတွေ့တယ်ကြည်လင်နဲ့တန့်ရှင်းနဲ့အဖြူရောင်ရှိတယ်ရေကတန့်ရှင်းနေတော့ဖြူတာပေါ့နဘေးမှာအရေးကောင်းကောင်းတစ်ပင်နေရှိတယ်စိတ်ကံလည်းကောင်းတယ်။ဇောင်းနဲ့ကြည်မဟုတ်ဘူး။ပြေပြေလေး။စိတ်ကံလည်းပြေပြေတဲ့အရေးတရားလည်းကောင်းတယ်။ရေကလည်းကြည်လင်တယ်၊တန့်ရှင်းတယ်။ကိုယ်ကလည်းပင်မနေပြီ။ဘယ်လိုရေထဲကိုခုံလိုက်မှပေါ့ပေါင်းနေ။ဟုတ်တယ်မို့။ခုံလိုက်မယ်၊ချိုးလိုက်မယ်၊တောက်လိုက်မယ်။ပြီးတော့တစ်ပင်ရင်တည်းမှာအာရပါရနားလိုက်မယ်။ဒီလို။အေးအဲ့လိုပဲတဲ့။အကုန်လုံးကောင်းတဲ့လူတယောက်ကိုတွေ့ပြီဆိုရင်တော့ကိုယ်ကြိုက်တာကိုအာယုံပြုတ်ယုံမယ်။กายกันก้องยังกายกันนี่อ่องปุบไปแล้ววันตาနေုံมั้ยวสีกันជីจินล่ะวสีกันជីเลยยะเลยตัวก็ก้องน่ะเนาะสိတ်ကိုជីလိုက်စိတ်ကိုជីလိုက်เนี่ยมั้ยก้องน่ะมั้ยကိုใจแต่หาជីอยู่มั้ยแล้วจังเสียรอยนี่ตั้วต่อมันฟูล่ะฟูတယ်ดาเวดิกาเนาะตูบาជីလိုက်ជីได้ก้องน่ะกายกันแล้วก้องเนี่ยวสีกันแล้วก้องเนี่ยมโนกันแล้วก้องเนี่ยไอ้ตัวជីอ่ะล่ะหาเปาะตั้วเลยเนาะជីอ่ะล่ะหาเปาะตั้วเลยတခုကမကောင်းဘူးဆိုရင်တော့လက်ကနေအရာကိုမြင်တာဟုတ်တယ်မလားအဲ့တော့မပြောအကုန်လုံးကောင်းတဲ့လူတွေကအဲ့လိုကြည့်နိုင်ပါလေကိုကြိုက်တာကြည့်ရုံပဲဒါဆိုရင်တော့ပျော်သွားမှာဒေါသတွေကိုပယ်နိုင်မှာအဲ့တော့ဩတုမာယိကဆိုတဲ့ဒီဖားကိုတွေးခဲ့မယ်ဘုဟာတောင်ပေါ်ကြီးကိုတူးတဲ့အချိန်ကာလမှာဩတုမာယိကကိုဆိုတဲ့ဖားကိုတွေးခဲ့မယ်ဆိုရင်တော့ဒါဟာဒေါသကိုကြီးညွှန်းပါတယ်ဒေါသတွေဖြစ်ခဲ့တယ်ဆိုရင်တော့အဲ့ဒီဒေါသကိုဆင်ခြင်မှုနဲ့ပယ်ပါဒီလိုပြောပါလေဒါကပုံကိုယ်ရင်းနဲ့ဆိုင်တဲ့ပယ်နည်းတစ်ခုဖြစ်ပါလေပစ္စည်းတွေဆုံးရှုံးလို့ပယ်နည်းကတော့အနိစ္စသဘောတွေပါတယ်ဒီလိုဆင်ခြင်ရမှာလေမမြဲတဲ့သဘောတွေရှိတယ်ဒီပစ္စည်းတွေကိုဆင်ခြင်ရတယ်ဒီလိုဆိုရင်ဒါပယ်နိုင်ပါလေအခုပြောခဲ့တဲ့သုတ်တံကတော့ပုံကိုယ်ရင်းနဲ့ဆက်ဆက်ပြီးတော့ဖြစ်တဲ့အများအပြားဖြစ်တတ်တဲ့ဒေါသကိုပယ်နည်းတစ်ခုပဲဖြစ်ပါလေနောက်တစ်ခုဒွေတာပဋ္ဌလန်းနှခွကိုတွေ့တယ်လန်းနှခွဆိုတာဘာလဲဝိသိကိစ္စတန်တရားယုံမှမှုယုံမှမှုဆိုတာဒါမှန်လားမှန်လားဒါဟာတကယ်လားလိမ့်နေတာလားဒီလိုပေါ့ तू ကလန်းနှခွရှိတယ်ဝိသိကိစ္စဆိုတာမဆုံးဖြတ်နိုင်ဘူးအဲမဆုံးဖြတ်နိုင်ဘူးလန်းနှခွဖြစ်တယ်စိတ်ရဲ့တချို့ကမြန်မာပြန်တယ်နှလုံးနှခွနှလုံးကနှခွမှန်လားမှားလားဒီလိုပေါ့အဖြူလားအမဲလားဒီလိုနှလုံးကနှခွဖြစ်တယ်မဆုံးဖြတ်နိုင်ပင်မန်းတယ်တရားတစ်ခုစဉ်းစားရင်ဝိသိကိစ္စရှိနေရင်ပင်မန်းတယ်ဘာကြောင့်လို့ကမဆုံးဖြတ်နိုင်ဒါမှားလားမှန်လားမတွေးနိုင်အမတန်ကုစားခက်ပါတယ်လေဒါမျိုးဝိသိကိစ္စဆိုတာဝိကတနဲ့စိကိစ္စနဲ့တွဲထားတာဒါပါဠိပုံစံနဲ့ကုစားခက်ခဲသောကုစားမှုရှိတယ်။ကင်းတဲ့ကုစားမှုရှိတယ်။ကုစားခက်တယ်။နှလုံးနှခွဖြစ်နေတော့ကိုယ်ကတွေးလို့မရဘူး။ဉာဏ်နဲ့စဉ်းစားလို့ကမရဘူး။ဒါမျိုးကိုဝိသိကိစ္စလို့ခေါ်ပါတယ်။ဒါဟာတရားကျင့်ခြင်းရဲ့အန္တရာယ်တစ်ခုဖြစ်ပါတယ်။ကိုယ်ကအာနာပါနအားထုတ်တယ်။ဒီအာနာပါနဟာအမှန်ဖြစ်ခဲ့ရင်အမှန်တော့ဖြစ်တယ်။ဒါမျိုးလို့ကိုယ်ကယုံမှားနေတယ်။မှားလားမှန်လား။ဒါကြောင့်စိတ်ကအာမခေါင်းတော့စိတ်ကအာမကောင်းတော့ဒီလိုတွေအများကြီးဖြစ်လာရင်တော့ဆုံးမှာကိုကလည်းမတိုးတက်တော့ဘူးမတိုးတက်ရင်ဘာလုပ်မှာလဲပြန်တော့မှာပေါ့ကိုအိမ်ကိုဟုတ်တယ်မလား
ကိုရီးယားမှာပြန်ညင်းနေတာနော်အဲ့ဒီလိုဖြစ်တော့အကျင့်ရန်အန္တရာယ်တစ်ခုဖြစ်ပါတယ်အဲ့တော့ဝိသိကိစ္စကိုပယ်ဖို့လိုအပ်ပါတယ်တရားကျင့်ရင်တော့အမှန်တရားတစ်ခုကိုသေချာသိအောင်လုပ်ရတယ်အဲဆုံးဖြတ်ချက်ချတယ်ယုံကြည်မှုနဲ့အားထုတ်ရပါတယ်တကယ်လို့မယုံကြည်ခဲ့ဘူးအမှားဖြစ်နေတယ်မယုံကြည်ဘူးဒါဆိုရင်တော့ကောင်းတယ်ပဲပြောရမှာအမှန်ဖြစ်နေတယ်မယုံကြည်ဘူးဆိုရင်လည်းပဲယ
ဒီတိုင်းအနာဘာနာတွေ့ရင်လင်းလင်းတွေ့တတ်တယ်ကျင့်လင်းလင်းတွေ့တတ်တယ်လို့ပြောတယ်တကယ်လည်းမသူတွေ့ပါဘူးဒါပေမဲ့စစတွေ့ချင်းမှသူမယုံနိုင်ဘူးဟိုဟိုလောင်သူဒါငါထင်တာလားမသိဘူးပြောရောက်များမင်းနဲ့ထိုးသလားမတလို့ဒီလိုနီးနေသူကအများကြီးစစ်ဆေးတယ်စစ်ဆေးလိုက်ပြီဆိုရင်တော့ဒါကကျင့်တဲ့စိတ်ဓာတ်တွေကရော့မသွားဘူးလားရော့သွားတယ်တိတ်မယုံဘူးကိုယ်ကိုမယုံဘူး ပထမဆုံးတော့လက်ခံထားဖို့လိုအပ်ပါတယ်ဆက်ရုံးကြီးကြီးနဲ့နီးစနဲ့အတိုင်းဆက်ကျင့်ဖို့လိုအပ်ပါတယ်ဘာလို့လဲဆိုတော့ဒီအခြေအနေလေးကအမှန်တန်နှူးသေးတဲ့အခြေအနေပဲဖြစ်ပါတယ်အဲ့ဒီနှူးသေးတဲ့အခြေအနေမှာကိုယ်ကတန်တရားတွေကအများကြီးနှိပ်စက်လိုက်ရင်တော့ပျောက်သွားမှာပဲဖြစ်ပါတယ်ခန္ဓာကိုယ်ကိုရှုတယ်နောက်ဆုံးမှာမှုန်လေးတွေမြင်ရမယ်လို့ပြောတယ်တွေးလဲတွေးတတ်ပါတယ်အစားဆုံ
ကျွန်တော်ကြီးတွေကအများကြီးဖြစ်နေတော့မရှင်းမှုဖြစ်ပါတယ်တကယ်လို့သာယုံယုံကြည်ကြည်နဲ့သူဆက်ရှုခဲ့မယ်ဆိုရင်တော့နောက်ကြရင်တော့ဖြည်းဖြည်းချင်းလေ့လာမယ်ဆိုရင်တော့သေချာသွားမှာပဲဖြစ်ပါတယ်ပထမဆုံးအနေနဲ့တော့ကောက်ကောက်ကွင်းကွင်းမြင်ရင်လို့တော့မရပါဘူးအားကြောင့်လဲဆိုတော့စိတ်ကတိုးတက်နေတဲ့တိုးတက်လုံလောက်တဲ့တိုးတက်မှုကိုမရောက်သေးဘူးဖြစ်ပါတယ်ဒါကြောင့်မလို့ဝိစီကိစ္စ
ဒီလိုယုံမသံတရားတွေမိမိကခန္ဓာကိုယ်ကြီးတူးလို့ယုံမသံတရားတွေဝင်လာခဲ့ပြီဆိုရင်တော့ဘာလို့အောင်လဲဖယ်ဖြစ်ပါဆက်တူပါနော်အဲဘလို့ဖယ်ရမလဲဆိုတော့ကမ္မထံကိုသင်မှာမေးပါမိမိယုံမသံတရားရှိရင်မေးပါပျောက်သွားသင်မှာသင်လို့ဆရာကတေတိချာချာရှင်းပြနိုင်ခဲ့ရင်မိမိရဲ့တန်တရားလေးပျောက်သွားမှာပဲဖြစ်ပါတယ်ဒီလိုဆိုရင်တော့ဆက်လက်ပြီးတော့တောင်းပန်ရေးကိုတူးလို့ရပါတယ်နောက်တစ်ခု စပ်ပြရေးစစ်ဆိုတာကတော့ခေါ်ရတဲ့တွေသုံးတယ်လို့စာထဲမှာပါပါတယ်ချော်တဲ့လူတွေသုံးတယ်ပြီးတော့ဒီလိုဖြစ်နိုင်ပါတယ်ရှေ့တုန်းကစပ်ပြတွေပေါက်တဲ့နေရာရှိတယ်မြေကြီးတွေကလည်းစပ်ပြတွေပေါက်တယ်အဖြူလေးတွေအဲ့ဒီစပ်ပြလေးတွေကိုခေါ်ရတယ်အဲဦးဇင်းတို့နေတဲ့နေရာရဲ့အနီးနားမှာတော့အဲ့လိုနေရာမျိုးတစ်ခုရှိတယ်အဲ့စပ်ပြလေးတွေကောက်တော့အဲ့ဒီအဲတန်းတဲ့တကွာကိုကောက်မိရတာဖ
wo shio le pogu wa ye se the o the pyo yin ne long cha yin no sap ya yi le ao cha twa ma me phit ba le da ga sap ya yin se a thong pyu ni ti khu sap ya yin se ye tabo phit ba le di lo di niya ma pyo chin na ga lo sap ya ye se the ko ye de a myai long the a lo long the ni do le be ye ha ne ne ma sap ya ye se the ma ma ti ba bu a kong long ha ao ko cha twa ba me And Sabya Yezeha Diniyama Bale Lume Nivranatya Ngava Nivranatya Ngava Peso Dasida Dadya Ngava Kame Sanda Nivrana Kamagong Ayone Ma Lujinda Dada Bodhya Pyabada Nivrana Doda Trada Dada Bodhya Tina Maida Nivrana Echene Ngaymiyana Dada Bodhya Lodaku Yabyachene Vyanjene Dhyasem Najana U Latina made out of order, no? I didn't know. Nine men, Jinny Lare, Dale, Dazi, Odisa Gogosa, Piano, non data from Bubane, Wizigasa, Nurana, Yoma, than the Ashide, down Nurana, Tiangava, Vidoma, Lila, Luyare. Kamis and Dani were not Lova or Suluvare, Yavada, Doda Trada, Tina Maida, Dara Duya Bonzame, Echinane, Echinamida, Lodugu, Yabichene, the Vodia, Odessa Gogosa, Pianone,
နောင်နာတဖန်ပူပန်နေဝိစီကိစ္စယုံမှန်တန်တရားဒီတိုင်းဩရိစကောကောစနေရတဲ့အတွက်ဌိနမိတ်တာနေရတဲ့အတွက်တခုဖြစ်ပဲရေတွက်ပါတယ်အဲတော့၅ပါးပေါ့အဲ့ဒီ၅ပါးရှိနေရင်တော့ကုသိုလ်တရားတွေလှုပ်ထားတော့လည်းပဲရိုစီးသွားမှာပဲအဲတရားထုတ်တဲ့အချိန်မီဆိုတော့ငကိုရောထူထောင်လာတာလည်းကြောက်သွားဘူးလားကြောက်သွားရောထူထောင်လို့မရတော့နော် အဲလောဘရဲ့ကြီးလာပြီဆိုလို့ရှိရင်လည်းဒီတိုင်းမှာတခုခုလိုချင်တယ်။ငါလှုပ်ထွက်လှုပ်တာမှမဆန်ရလိမ့်မယ်။ဟုတ်တယ်မလား။အဲလိုလိုချင်လာပြီဆိုရင်တော့ဒီတရားတွေပြောင်းမသွားဘူးလား။အဲပြောင်းသွားတယ်။လိုချင်မှုတွေအားကြီးလာရင်အကုန်လုံးကုသိုလ်တရားတွေဟာဘာဖြစ်လာလဲ။ရိုကျကုန်တယ်။ကိုယ်တဏ္ဍာမှာမရှိတော့ဘူး။ဒေါသတွေအားကြီးရင်အချိန်တိုင်းမြင့်မှုတွေအားကြီးရင်နောင်နာတဖန်ပူပန်မှုတွေအားကြ
phải biết bà sẽ đủ à, nó hãy đọc bài phải biết làm này, rồi trên ngang bà hàng với camera bà hàng này nên phải bà trên ngang bà hàng rồi bắt đầu nói chuyện nhé, đi học để phải này nhé, với camera bà hàng rồi cha lấy khóa thà là, dàn đi áo áo thun này nhé, phải này nhé, dàn đi áo rồi đến nơi thà chuyện đến nơi yêu say của ai mà thà luôn nhá, áo rồi nó đồ đạc làm cho đồ, piang lên mà piang lên nó say lẽ mà chịu rồi. Anh cho dân địa này ăn thâu bì bè và vui bát đàn địa này ăn thâu bì bè và bom nhiên liệu đó nên này lên nhân dân lại về phía bờ đó nên này xem miếng lại là cho nó biết cái này đi mà nhà vào đấy tham ác gì cả lấy mình xe u rồi nó nó được công mà lấy cổ truy đấy lấy cổ truy đấy lấy số ra bà này khả năng ngã vào cổ phiếu đó lấy mà tiền đâu mà là trên này trong lên này trong gì đấy không được luôn gì đấy, ta cho mình phải chứng ngạc biểu đấy lấy số là khả năng ngã vào biểu ra, ai đó xem ngạc biểu đấy ok bà tôi mới đam mình phải về, về khả năng tôi mới đam mình sẽ trừ khả năng ngã vào của biểu phải mà này khả năng ít rồi mình biết này làm cho tôi nó thì khả năng bộ mà tôi đã đam mê để sản ra ra cả của phải vào tôi đã đam mê để xây tháp phải vào để lối ra ngã đi ăn thùng này nó ngã rồi yoga rồi yoga rồi mà, nó tuyệt đà này, khi nào cô có miếng gì tuyệt đà, thì đâu miếng gì mà tuyệt đà thế mà bố, sanh đà là cái cô phải vào, bà lô rồi rồi khi nào cô các cô tuyệt đà đó đấy, để về tuyệt đà đấy đang đua con này mà nó, mà con này, mà con này, bà lô về xong xéo xéo, trên này ôm đồ đó, ôm đồ đấy, nó đồ đấy, nó xong thì đồ đấy, xong xéo trên đường mà tụi bà tắt đấy. Khi nào ngã vào của sao đi học mấy suy miết nào này yến du đâu mà mấy suy miết nào này, nó học giống lên này này, mấy suy phiền là bao này này, bây giờ mấy suy về bao lâu tòa này, tắt tòa này, đâu mà mấy suy miết nào này yến du, cái lúc khó này, khi nào ngã vào này thì đâu mà cô gái tu cô hậu đệ thêm bây giờ biểu du này, đâu chơi này, biểu thảo này, đâu mà lúc đấy chả bao lâu tòa này, cô ấy tắt tòa này, nó cô ấy tắt tòa rồi ngủ rồi, hả là, thì cái này mà ngủ chả này, tụi mày lại thế nhỉ? Ngủ chả này, bắt đầu tắt đà này. Khi nào cô á tắt đà là, nó khi nào cô có mấy suy miên này yến du vậy, nó cô có biểu du, để cái cô có biểu du này là rồi cô có tu ya mấy suy vậy đấy, tu ya mấy suy vậy. Đi mấy suy mà đi tắt đà để lùa, miếng sẽ hụt là, miếng sẽ để. Đào mà mình đòi đào là, đòi đà này, ai đọc là lông. Sau đó là gạo, phải bả, nó nói được cái tí tu na đã đã đòi hết bả. Tân liên này xin đi đâu? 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 Sự là bà biểu ra này sự là xin đi đâu? Sự là cái rồi vô chủ cảm mà này biểu ra. Lô chân bây giờ ai ôn này bố? Lô chân bây giờ ai ôn này? Ví dụ mà lô biểu ra xin này anh này, đàn nhà đó đối thị, đó. Ví dụ mà lô biểu ra ngã cụ để biểu. Lâu đàn lâu rồi nó mày bộ cá để ăn để đại để hỗ trợ mà công nông bộ cá để ăn để đại để ham phong này được rồi công nông ra đây ô vô chủ cám à lục khó vậy này ra cái sinh đi đâu nó khi lấy ta cám à cho ra cái ở đây bộ mà tôi đã đam mê này đấy cô ta nằm mà xí để lo vào cho ra vào này ta li da nó ta li da đại đa này sinh đi rồi mà tiền bây giờ đắt rồi cái cô, no, sinh đắt thế, nó
No, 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 send that day. Dali dashime, send it on shime, send it on the valle, Lojin Waya, Ioni. And Lojin Waya, Ioni, Chila, and Giladari, Tajam Laula, Taja Lare, Giladari, Taja Lare, Lobari, Gile, Dodare, Chile, and Lobogum, you don't boy you, Dujano Yavama, Miyabu, can I go you, show question, no? Miyabu. I don't go, the Yamiyabu, so in Boama, Famantata Madeula. They may, the cardily name, the cardily, oh may, no do, they may. Little gilida kamas already, dali daga. What to gamalu call it? Send it home on my team video, that worry about it. No, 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 send it. No? I don't, dali dana gilida kamare go, along, no? Payame, dali dana, send it home, payame. Now, some try to pull on a logic, no mess you, Mama. No? Logic, no mess you, Mama. No? That's why no, Lolo, Shao, was that? Hold on. Not a good logic, as you, Shao. The outer Lolo, she did. Hold on, go on, my young man, I did. That is logic, neither, so you know, Shao, Mama. No? Shao, Mama. The loser, you know, the way, Dali don't send it down at them. เดี๋ยวการเรียนรู้ว่าจะน้อมโยติเดิมมาเลยก็เลยเรียนรู้จักเลยนั่นแหละจะน้อมโยติเดิมมาเลยที่ดังก่อนเลยมันตาเปิดดีนอกจากการตาเด็ดนะมันตาเปิดดีเอาไปมันตาเปิดดีสุดาตาเด็ดตาเด็ดสุดาบางคนบอกอะไรตาเด็ดสุดาตาเด็ดอย่าตัวเล็กอะลูเรตเรสันนี่ก็จังได้จังได้ ดาเด็กก็ใจจ่าจีจีกันสาธิตดาตัวเรียนเลยดีดาเด็กก็ใจจ่าวันเลยลูเรียนเลยมีอะไรว่าเพียงน้อยใจจ่าวันเลยนะแต่ก็ดาเด็กอย่าตัวไอ้ตัวดาเด็กตัวบาบิโอราเลยสิโรนันดีรากาบิโอราดันเนตเตมูบิโอรานันดีรากาดันเนตเตมูบิโอราดีได้ไหมดาตัวเรียนฮะ ไว้จากเนี่ยพงลันบีโรมาไว้จากจอมตีโรมันเดียร์เลยยอดเดียร์เลยนันเดียร์เลยสี่เดียร์ลูกยอดตัวเลยมันตีวไว้จากก็พงลันทารายเลยพงลันทารายตัวเราปลุกมีนเลยสิโรมีตัวมีนเลยมีตามีนเลยงาลูมีนเลยตัววาลูมีนเลยฮันเซ่กงซาเล่ลูเลยมีมาเลยนะวาลูโรไว้จากก็พงไปลาทารายนะมาพงมุ่งส่วนนอดีฮันเซ่ยอดเชื่อมยอดสี่เดียร์สู้เวทคู่เลยที่ชาติชาติเราอยากเรียนเนี่ย ดูดูบ่ได้พัฒนาแต่ชีวะแล้วพัฒนาจนมีองค์นี้น่ะมันลงลาบุจะยี่ชีวะเลยเนาะจะยี่มีเงินทำงานหรือชีวิตจะรู้สิเนาะก็ใช้เทมาอันรู้เรื่องด้วยมีตัวละอันรู้เรื่องด้วยมีตัวเราคุณอาจจะหันใจกูหันใจลงมันมีน้องเข้าใจมันมีอะไรรู้เรื่องมันเปล่าเนาะอย่าอุดรอย่าอุดรคือเช่นนี้หรอมันมีน้องเข้าใจอะไรรู้เช่นเดียว แล้วก็ไว้จะมาพงลันเนี่ยปกติด้วยไว้จะพงลันทาร์เนี่ยปกติด้วยแต่ว่าเราไม่เอาพันเจ้าพันเจ้าไปโอเคไหมเนาะเสียยอมตัวไว้จะก็พันเจ้าก็พันเจ้าเราไม่มีแม่เนี่ยมองในพิจารณาเลยส่วนเนาะเสียตัวเราเยอะตัวไปดูจริงๆยามก่อนเนาะเนาะไอ้เจ้าไว้จะเนี่ยพงลันทาร์เนี่ยรู้ดีมากเลยดันเนี่ยแต่หูสีเลยที่ดันเนี่ยแต่หูสุดเลยเช่นอย่างกูเวลาวิโรมาวันยามมาเลยอะไร ยาทุกชนิดไม่เห็นทุกชนิดเลยฮะเบี้ยวร้องไม่สิทธิ์เลยเนาะลุงยาวพูดว่ามันจูซ่าชนิดว่าจังเนาะเบี้ยวเรียบว่าตัวตอนนี้เต็มหูเลยก็สิ่งนี้ต่อบัวมาเบี้ยวนี่เลยเบี้ยวนี่ลูกชิ้นเนาะลุงยาวพูดอย่างด้วยมันจูซ่ามาแล้วก็มันตาเปิดดีแล้วตอนนี้ฝนจะเจอชีวะเลยที่มันตาเปิดดีตาเดียวตัวชาเลยเดี๋ยวนี้อะไรมากัดตัวเลยกัดเลยโอ้มาใช่โอ้กัดเด็ดบ่ชีเลย เบี้ยมมาใช่เนี่ยเบี้ยมมากัดเด็กเส้นที่ดงมาใช่เนี่ยเส้นที่ดงมาก็ยี่วันเลยอย่าอุดอารมณ์บ่มากันยี่เลยเดี๋ยวบ่ชีวันเลยแต่ก็ตัดเดียดเดี๋ยวบ่ดีได้ไหมนั่นดีรักก็สุราเลยเว้ยเพื่อดาวันเลยดีเวสิเลชีเลยดีเวสิเลยเขาดวนสารวันก็ดาวเขาบีดีเวสิเลนั่งอาบเจ้าเลยเนาะดีเวสิเลจีอะไรดวนเราไม่เจ้าอุดาเจ้าเลยเสกกะกะเราโน้ตกูบอกก่อนอะไรบ้าเรา กัดตัวเปล่าไม่น่าดีอ่ะฮะกัดตัวอุ่นนะเอ้กัดตัวอะไรด้วยอะไรยาอะไรกัดเดียร์จ้าอะไรยาอะไรกัดเดียร์ก้อนอะไรตอนนี้น่าท้องเนี่ยเขาวิดีดังก้อนเนี่ย
Now the car, now the cook, corner, the cook, bola, come, gaula, cat darling. Yahoo, two, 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 the Nandi Ragashi, need a book, go tell her. Mean I never, cat water party. Jar I never, cat water. Nan I never, cat water. Dello. Young and then they musura, Meshiba wood. The Nandi Ragan, dread down in a book, go re her. Doka yawed out on my new. ตัวดาดำมันมุ่งจังดูข้าวยาวดาเรด้วยอะไรดำมาบาดเจ็บมันยิงเว้ยอะกองทัพพิศิลป์ยาวตัวเองมาบูระบูระคนนี้ก็บูนเอาตัวนะฮะโบราณดีเราไม่เชื่อหรอเชื่อเลยดาวมันนอนคู่หรอโลจินนี่เลยฮะยาวเลยน้องมาเปล่าบุตรหรอบูระน้องมาบูบุตรหรอดาวมันรู้โลจินนี่เลยแล้วจะมันนั่นดีละก็สุดเลยยาวทุกอ่ะวัดยาริมาเปล่าไม่เลย วัดยาริมาเทรดดาร์กันยี่เลยทุกข์ยาวเดือดสูญดาวมามันยิ่งเว็บบ้างแล้วจะมันรู้ดีที่ยากูเปรียบเปล่าต้องบอกยี่กูดูเจนเนสูญเต็งโลเจนเนบันไดกูยาวเจนเนสโลเชียนเนาะดีที่ยากูเปรียบไหมบ้านเนี่ยเปรียบไหมสุดรอสู้ๆกับวิปัสสนาเส้นเนี่ยยาวบีสุดรอสุดโต๊ะทำแม่เนี่ยเปรียบว่าอะไรฮัตเตอร์แม่อะไรฮัตเตอร์ผู้เนี่ยเปรียบว่าอะไรฮัตเตอร์แม่อะไรฮัตเตอร์ผู้ยาวบีสูญเนาะรีดเวลาดั้มมันมูรีสีบ้างมั้งนะ ไม่ใช่เราเพราะเราดำมันมุ่งไม่ใช่เราอารมณ์บ่มาเพราะเราดำมันมุ่งไม่ใช่เราอารมณ์บ่มาเพราะเราดำมันมุ่งเกณฑ์ตัวพี่ถ้าส่วนนั้นน้องส่งเสียงมาเลยนาคานาคายกูช่วยเลยนาคาส่วนใหญ่ดีตระก้านาคาบุเลยหัวบาร์เลยแล้วรู้กูก็ยังหันดาบกูเลยหัวบาร์เลยที่เราที่นี่เอามานาคาส่วนใหญ่พิจารณากันนาคาบุพยรามหัวบุธรรมปงจังอาเซียนพิจารณ์กู เพราะดานาเก่าลูกคนเลยพยาเชงโง่เพราะอะไรตอนโบยกูเสนอที่จะดูแลแค่เมื่อส่วนนั้นพยาเชงโง่มันช่วยอุลาช่วยมานะช่วยตัวมาไอ้เจ้าเราหน้าเลยตัววิบารุเลยกูโกรังอ่ะยังหันดับเชื่อมตัวอุลาเชื่อตัววิกูโกรังอ่ะยังหันดับเชื่อปีสุรุษีเนาะยังหันดับเชื่อเด็กพวกกูเรศุลาชีเรศุลาเล่มขังนะที่เดียร์เลยฮะยังหันดับเชื่ออ่อนดูเป็นไหนเนศุลากอดียร์เลยบ่ยงจิมตัวอุลายงจิตัวเลย พยาสุระสี่เลยยานาพี่องค์จารย์เด็ดพยาสุระสี่เลยพี่ลูกเบลล์เด็ดยาสุระสี่เลยเดี๋ยวเดียร์ได้ก็เจนลูกยานาพี่ตัวเด็ดตั้งอาริสุระเลยสี่เลยอะไรใช่มาดูว่าพยาโก้ช่วยตัวเองแล้วจะมันลูกพยาเชงอ่ะว่ากันลีกก็ไม่มาเลยแต่อาเดียร์ก็มีโนชีเนี่ยกุยยาลูกเนี่ยสี่ยาลูกเจนลูกก็จีโรยาเลยที่ได้นายยาลูกน่าท้องลูกยาเลยชายยาลูกสาวลูกยาเลย ดีชาเรียมีสิ่งใดก็ได้โจทย์ยาเรียมการงานไม่ฟ้าเล็บไปไล่เดียวว่าทุกคู่แบบเช่นบ้านดีเราดีโจทย์ยาจังที่จังเราเดียร์อะไรไปมาเราดับไปสบบังไปไปสบบังไปโอจิเมสไปสบบังบัวฮะโจจังจังเช่นเดียร์จังในอยู่ทุกท้องเนี่ยการในเราเดียร์ยานาเลยดีเดียร์ยานาเลยลู่เดียร์ดันเนี่ยอะไรก็ยามไม่เป็นไหนมั้งนะยามเป็นไหนเนี่ยลู่เดียร์จังอะไรตัดตัวอะไรจังยาเลยพัฒนาอารมณ์กู ที่ยาทาเรอุสานเนี่ยมันพิเศษหนึ่งนะพิเศษหนึ่งมีดังนั้นเดี๋ยวพิเศษบีบอนะพิเศษบีบอไอ้เจ้าอะไรคำมาบาปเยอะเลยสิยากะได้ทัดดูนากานากาโก้ชิบซีมานากันกัดเดตกัดเดติเมนากาโก้ตัวมันที่ไกลเนี่ยนโมครอหินากาตาเมนากาโก้ชิโคลายเดี๋ยวเราพิจารณ์ที่เราพยายามกูด้วยมีส่วนเราไปยามลูรอดีสิ่งนั้น จะเนี่ยหาเรื่องก็เปรียบเสียดูเนาะเปรียบเสียดูกูรอเปรียบยามลูรอดูนักกากูชีพเสียไม่นักกากูมาที่ไกลเนี่ยไม่นักกากูชีโคไล่ปะไปปองเป็นนิชิโคอ่ะมั้งเนี่ยสระสากันยมยาท้าวเนี่ยที่มีโนมูเรียนี่สอบพิยาฮะเดียร์เรกูที่บุยาแต่ตัวเรียนที่บุยาด้วยเดียร์เรกูฮอร์มูเรียเดี๋ยวเราเล่นเสียงยังมายินเจอโนมูเรียพิยาเชียฮะ ตัดวารีจริงๆบุญยาด้วยที่ยาเรกูฮอร์มูเร่เนี่ยเรามูเร่พิยาเชียฮะตัดวารีเนี่ยเอวยาด้วยที่ยาเรกูฮอร์มูเร่กุมยาดมูบีเร่ตั้งแต่เราไปกันกูกุมยาดมูบีเร่พิยาเชียฮะตัดวารีด้วยกุมยาหนังโปที่ยาโกฮอร์มูเร่เพราะในบางสัมผีเร่พิยาเชียฮะ เรื่องในบางสังวนช่วงนี้มุตัดวารีด้วยที่ยาเรกูฮอร์มูเร่เดี๋ยวด้วยวิโรติฮะ
ရှိခိုးလိုက်ပါနော်ရှိခိုးလိုက်ပါဒါကတော့ပုံတောင်ဘုံပြင်ရဲ့အဓိပ္ပာယ်ရှိပါအဓိပ္ပာယ်ပဲဖြစ်ပါတယ်နော်အဲ့တော့မိမိတို့ကတောင်ဘုံကြီးကိုပိုင်ဆိုင်ထားကြပါတယ်အဲ့ဒီတောင်ဘုံကြီးထဲမှာစနစ်တကျဒုဒ္ဒခက်မယ်ဆိုရင်တော့စေဝင်စားဖွယ်ကောင်းတဲ့အရာဝတ္ထုတွေအများကြီးရှိပါတယ်အဲ့တော့အထူးသဖြင့်တော့ငကားကြီးကိုတွေ့အောင်တွေ့နိုင်မဲ့အခြေအနေလေးတစ်ခုတော့ရှိနေပါတယ
ဖြစ်ပါတယ်เนาะအဲသူတော်ကောင်းဥစ္စာတွေကိုပိုင်းဆိုင်နိုင်တဲ့ဒုက္ခတွေကိုဖြေရှင်းပိုင်းနိုင်တဲ့ပစ္စည်းတွေကိုအများကြီးပိုင်းဆိုင်နိုင်တဲ့လူကျမ်းသာတယောက်ပဲဖြစ်မှာပါเนาะအဲဒီတော့ရှင်ကုမာရကတ္တပဟာဒီပုံမြင်ရဲ့အဓိပ္ပာယ်ကိုကောင်းကောင်းနားလည်သွားပါတယ်ဒီပုံမြင်ရဲ့လမ်းညွှန်ချက်တွေကိုသူကျင့်တဲ့အခါမှာနောက်တော့သူယဟန္တာဖြစ်သွားပါတယ်เนาะသူလည်းပဲတောင်ပေါ်
ဒီမှာပဲဦးဇင်းတရားနှီးခုံချုပ်ပါလေ။အာဒုသာဒုသာဒု။အစီအစဉ်လေးရာဓမ္မပူဇာအလှူတော်စက္ကလှူဒန်းရာဖြစ်ပါလေဗျာ။တရားနာပိဋကပေါင်းသူတော်ကောင်းတို့ခင်ဗျာ။ယနေ့လှူဒန်းကြတော့လူငွေစုစုပေါင်းမှာ 50ဒေါ်လာရန်တော်တို့နဲ့အဆက်တော်ပစ္စည်းကိုဓမ္မမိတ်ဆွေများအဖွဲ့အားတရားဝဲများဆက်လက်ကျင်းပနိုင်ရန်အတွက်ပြန်လည်လှူဒန်းကြောင်းအတိအေးအတိပေးအပ်ပါတယ်ခင်ဗျာ။တာဓုတာဓုတာဓု။တရားဝဲခမ်းမအတွက်ဘူရီဖယ်လိုရှစ်အဖွဲ့အား ဆင်ဝူဒေါ်လာ200လှူဒန်းပါတယ်ခင်ဗျာ။တာဓုတာဓုတာဓု။တရားဝဲပြမြောက်ရေးလက်ကျန်ရမုံငွေထားရှိငွေမှာဆင်ဝူဒေါ်လာ1045ဖြစ်ပါတယ်။ဆရာတော်ဘုရားအားကြိုးပို့ပေးတော်ရင်လူရှင်မှာအံငယ်ဥက္ကုဆန်းဒေါက်တာနေထွေးတို့ဖြစ်ပါတယ်။ယနေ့အားရအလူရှင်မှာဖောက်အောက်တော်ရကြောင်းမိသားစုနဲ့အတူ တတိလူရှင်မှာစုံစည်းရာစေတနာရှင်များအဖွဲ့နဲ့နိဗ္ဗာန်စောပရိဒါအသင်းတို့ဖြစ်ပါတယ်ခင်ဗျာ။အဖျော်ကြီးအလူရှင်များကတော့ဝရဓာတုယသနာရမအသင်းတော်နဲ့ဆင်းမြမာထွေးတင်းတို့ဖြစ်ပါတယ်ခင်�ျာ။ပန်းလူရှင်မှာကိုကျော်ဝင်းလိုင်မမေမီအောင်တို့ဖြစ်ပါတယ်။ဝမ်ဝန်းကူညီထောက်ပံ့တော်ဝေယဝိဆာကုသိုလ်ရှင်များကတော့အသင်းအဖွဲ့နေနဲ့ဘုရားဖယ်လို့ရှိအဖွဲ့ အဖြူရောင်လည်းများပါရမီဖြည့်ကုသိုလ်အဖွဲ့နိဗ္ဗာန်စောပရိဒါအသင်းဓမ္မဒေါင်းလုပ်မသားစုလိုက်ဓမ္မအဖွဲ့နှင့်စုံစည်းရာစေတနာရှင်များအဖွဲ့ဖြစ်ပါတယ်။တို့ဖြစ်ကြပြီးတရားဝဲလာတူချင်းစင်စသာရှင်များမှလည်းဝန်ဝန်ကူညီကြပါတယ်ခင်ဗျာ။ဆရာတော်ဘုရားမှာဥဆောင်၍လှူဒန်းမှုစုစုတို့ကိုအမြတမ်းပေးဝေပေးပါရန်
Yuti Lisa, Yuti Zwa, Panja, Shauta Apari. Shempaya. Shempaya. Tviro Rodi. Tviro Rodi. Yenne Yaku. Pulo Yado. Kudo Kamu. Asusuro Yi. Apo Bagago. Amiyapa. Sayadama. Asatayue. ตงเจตบงตงเจตบงจินเลกงโดจินเลกงโดตัตตวะรุอาตัตตวะรุอาอะหมญอะหมญเปวิบายเปวิบายอะลงสงโดอะลงสงโดตัตตวะรุติตัตตวะรุติตะบิโรรุเนตะบิโรรุเนทัตตุญีมะทัตตุญีมะอะหมญายะยวยโกสัยนะภะ Amen. Yeah.